مارو حضرت مولانا پیر ذوالفقار صاحب کے پی مسموم لی ڈی بیان لی پیوی کے لیے بی سنیرے اصول سبیرو حضرت کا نمی پی تھا سنی دے ری اٹوا اپو تن شوی لن ہوں جا نسے اپو نسے سبیرو نمی پی تھا رے اری بیان گو چنو اچھے یا دلا نو للم بی دلا چنو ٹیم جا دو ما پھر پا رے لیزا اتے تانا تو کاشیں امیوتا امیوتا می اپنگو کھمیا အမျိုးသမီးတယောက်ရဲ့ဘဝတက်တန်းမှာတဲ့အမျိုးသမီးတယောက်ရဲ့လိုက်မှာအစိပ်ပိုင်း၃ခုတွေ့ရတယ်เนาะတစ်ပိုင်းကပါလဲဆိုတော့တမီးဖြစ်ခဲ့တဲ့အချိန်နောက်တစ်ပိုင်းကပါလဲဆိုတော့ဇနီးဖြစ်တဲ့အချိန်နောက်တစ်ပိုင်းကပါလဲဆိုတော့အမီဖြစ်တဲ့အချိန်ဒါတော့မိန်းကလေးတယောက်ကဘဝမှာလိုက်၃ခုမတူညီတဲ့အစိပ်ပိုင်း၃ခုကိုသူကြုံရမယ်เนาะပထမဘဝကတမီးဘဝ တတိယဘဝကအမိဘဝဒီတော့အဲ့ဒီဘဝ၃ခုမှာတဲ့ဘဝတစ်ခုတိုင်းတစ်ခုတိုင်းမှာရှိရမယ့်အနေထားတွေကလည်းမတူပြန်ဘူး။တော့တမိဘဝမှာရှိတော့ကြတော့မိခင်ဖခင်အကိုကြီးရဲ့အမိကွန်နာခံရ။အဲ့တော့အဲ့နဲ့ဖာမန်မာဒါနဲ့နေရ။နာခံမှုနဲ့နေခဲ့ရ။အဲ့ဒါဘယ်ဘဝမှာလဲတမိဘဝ။တော့တမိဘဝပြီးွားတဲ့အခါကျတော့အခုဇနီးဘဝရောက်သွားပြီ။ เนาะซะนีบัวมาจ้ะတော့ဆရာတခင်ကပြောတယ်เนาะပထမဘဝမှာတော့ဖာမန်ဘာဒါဇင်ဒဂီအမိနာကြံတဲ့သမီးတယောက်အဖြစ်နဲ့နေခဲ့ရเนาะအခုဇနီးဘဝရောက်သွားတော့ဇနီးအဖြစ်ရှိတဲ့အချိန်မှာတော့เนาะမဟဘတ်ကဇင်ဒဂီเนาะအချစ်တွေပြီးအချစ်တွေယူပြီးတော့နေရဒါဇနီးဘဝဇနီးဘဝပြီးနောက်တစ်ချိန်မှာဘာပြန်ဖြစ်ပြီလဲအမိဘဝရောက်တဲ့အချိန်ကြတော့အဲ့ဒီအချိန်ကြတော့ရှက်ကတ်ကဇင်ဒဂီ ပြန်ပြီးတော့နူးညံ့မှုတွေနေထွေးမှုတွေပြန်ပေးရတယ်။နော်ကိုယ့်ရဲ့သားသမီးတွေကိုပြီးတော့အမျိုးသမီးတယောက်ရဲ့ဘဝအစိပ်ပိုင်း၃ခုမှာတုံ့ပြန်မှုတွေရလဲမတူကြဘူး။နော်ပထမဘဝသမီးဘဝမှာတော့ကအမိတ်နာကြံပြီးတော့နေရတယ်အဖေတွေအကိုတွေအမေတွေရဲ့အမိတ်ကိုနော်ဒုတိယဘဝဇနီးဘဝရောက်တော့အချစ်တွေပေးအချစ်တွေယူပြီးတော့နေရ။နော်တတိယဘဝအမိဘဝရောက်တော့သားသမီးတွေအပေါ်မှာ ပြန်ပြီးတော့နူးညံ့မှုတွေနေထွေးမှုတွေပေးဆက်မှုတွေပြုပြီးတော့နေရလိစာအတ္တမိစင်ကြီးနောက်များခင်ဗျာဒီတော့အမျိုးသမီးတယောက်ကအဲ့ဒီအစိပ်ပိုင်း၃ခုကိုမတူညီတဲ့ပုံစံ၃မျိုးနဲ့သူဖြတ်တန်းရတာဒါအမျိုးသမီးတိုင်းအမျိုးသမီးတိုင်းမှလွဲ့မသွေးကြုံကြရတဲ့ကိစ္စပဲတဲ့ဆရာသခင်ကပြီးတဲ့အခါမှာပြောပြတယ်ဒီတော့ဇနီးတကောင်တယောက်ဖြစ်လာဖို့အရေးချင်း၄ချက်ရှိတယ်အဲ့ဒီ၄ချက်ကိုရှရ
non zani gong te yao ye patama yi chenga ba le so ro de non mimi khin pon de go din bai sai ya ma ku nyi de main khle phit pa si number 1 yi chenga mimi ye khin pon de go din bai sai ya ma a ku nyi pe de main khle phit pa si di lo non a myu tami ga khin pon de ye din go khin pon de ye non kaung ya kaung chang khin pon de ye non ala mai na gan yi atwat အမျိုးသမီးဟာအကူအညီပေးတယ်သူပဲဖြစ်ပါ။နော်အဲ့ဒါကိုဟန့်တားတယ်သူမဖြစ်စေနဲ့။နော်ခင်ပွန်းတွေကိုပြောတော့ပြောရှင်စီးပွားတော့ကျိုးကျိုးဆက်ဆက်လုံနော်။နော်ရှင်စီးပွားကျိုးစားမှာကျုပ်တို့ဘဝတောက်ပြောင်မှာ။နော်ရှင်ပတ်စံကောင်းကောင်းရှာမှာ။နော်ကျုပ်တို့ကိုကျုပ်တို့တားသမီးတွေကိုတင်းတောင်းတင်းနေပြမှာ။စားတဲ့ဇာတ်တွေတော့မပြောရအောင်မဟုတ်ပြောရ။နော်အဲ့ဒီလိုတိုက်တွန်းမှလည်းပဲခင်ပွန
yaoja shin di tachat do tadi tha no pasan no sha ya me pasan li amya ji su bu lo da do hman bi me shin halal be sha ke no no shin halal be sha ke haram no shin ma yu la ne no shin haram chauk do ga shin ko mi ko ni ya la no shin chwi da pi da chauk do sa ni ya no chauk do ga do ti ma mo be ya halal le be ya haram ne shin me ti lai me shin ya sha de tu ko ti lo shin pi lai de pi de pasan ne chauk do ga chap pyauk lai ma be khali ri ko chwi mwe lai ma be ti lo ara de da haram phit ni me so lo shin chauk do ko chauk do ta thami ri ko no bwa ri la do ma mo haram ke nahu sat ti chauk do pyan pi lo khan ya me ti lo yauk ja ko ta phat ka da ga zani dai zani dai ga do ko khin pon ko si bwa ri chu sa bu atwa အလုတ်တွေကျူးစားဖို့ပတ်စံဒီအများကြီးရှာဖို့တော့ဘေးဇနီးမဆိုခင်ပုံးကိုဖိအားပေးပါပဲဘေးဇနီးမဆိုခင်ပုံးကိုတိုက်တွန်းပါပဲတို့ပေမဲ့တိုက်တွန်းတဲ့နေရာမှာဒါရုတ်တရိသာ
no kimpungu, no dale be dari be shin halal be shano, no dilo zanima che pazi nere, no shia ye babe yang yang, shia shia balu be shacha, pasan a chain tae, amyaji yala ye, tobi sure zanim yuro, ma che pazi nere, tegede get ampianchi me suin leve, no pasan amyaji yabutra, halal pila buha take yiji de. Halal Pibu, take ye cheated. Personally, a Miaji Winge Buddha. No, a ye toti miare. No, Pisi Osari. No, imitant Tambu miare. Personally, ha. No, Atumwe Mamaho. No, Chenurui Tad Miri, Boat, Burkat Shija Mashima. Tame Halal Guzi Mabe Burkat Shide. Halal Asapa Mabe Burkat Shide. Liza Temisi Nino Miakina. Tacho. No, Kuye Tad Miriko, Halal Juba. Kuye Tadmiriko, Halal Jiba, Kokurange, Halal Saba, no Halal de Sise Nire, Dikana Kujiga, no Amira, Kaune Bakube, Tuare, Kaune Zagariko, Lolene, Lakanine, Dirot Tadmiriko, Migrega, Halal Ruzi Gube, Tui, no Inshallah, Ari Tadmi, Tani Dilu, Baroma Pema Mogu, Dikliri, Somaya, Tekatequa, Arilu Miba, Nituaya Mamo, no Dikliri, Tibiro, no, Pioya Sua Kate, Balaube Pio Pio Nama Wimbu, Balube Soma Soma Nama Jam Usure, Sisi Ampum Yo Miba Pema, Maho, Takatajo Dine Amyaji Ene Enema, Mibari Nijare, Tadmiri Malay Mabu, Tadmiri Balu Pio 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 Lumayabu, Turutunchenabe Lute, Miba Sanabu, Nanema Turu, Life Malayogu, Arilun Yituan Irechi, Tacha Dalebe Sinzachi, Naru Di Tadmiri Go Bachuibichi on Lokerale. Aru di tadmiri go, ba chuibi chi on lo ke rale, piansena chi ba, haram ne chuibi chi on lo ke bimaro, di kle bulu lo soma huri go naganai nomale. Chanoru dini kawe re mala, no kawe bie balole, no kagu sile kagontea, no kare go yarari akonteme, pokea siri teme, lambiga siri we biro tala matala matiu, palini re we biro kauteme soe, di katani bafi la male. Injini di Phoebe Subdwalli no Injini ha no Ayilu Lule Kukune Nunai Noma Lena Noma Maho Kata Phoebe Jongjong Chadwali Bajaule Tere Sima Matan Tere Sima Tano Kaga di Phoebe Bakila Lime Nyana Lime Kaga Chala Lime Tumya Si Atante Vi Sireka no Linga Sene Letizia Malubu Soye Disi Anyanzari Makaune Siri Tevi Sireka Taninanema Tongsalu Yaro Mamo, Ari Dime, Luye Kanaku Gale, Halal Tema di Kanaku Piamiro, Kaune Topian Huri, Yishi Kamuri, Hile, Halal Tema, No Chama Iri Kaume, No Halal Tema, Kaune Alutigo Lunaime, Halal Tema, Kaune Zagari Go Nawe Naime, Halal Tema, Kaune Zagari Go, No Lina Chintonai, Dajo Halal Luzi, Yijide, Hiro Chano Guna Pioni Raga, Saniga Kimpongo, Dilu. No, Piore Zanini Pia Bazi, no, Balu Zanini, Shimpasan Shaya Maro Mane, Dubi Me, Halal Be Chodu Engo Yula Ge, no. Di Taime Yau Chagu Pio Me, no, Shin Lodi Chuza Bilo, no, Sangu Shin Ticha, Kayusai Biro Tain, no, Chuza Biro, Singwin Dazane Alolo, Dame Dalau Giro, Singwin Zadwara Mapisine, no, Namaste Be Piao Dwama Matila O, Singwin Zadam Yuro Mahogu, Shin Namas Acheno Balo, Namas Dwa Biro Pa, no, Namas Najingo, Jamaat Ne Tuavi Ropa, Pire No Pan Shin Balo, no, Siwai Ma Chuza Bi Pasansha, Diro, Navati Mutami Yichenga Bale, Kue Kimpungo, Dine Patabi, Kunire Duce Pasi, Dine Patabi, Kunire Duce Pasi, Tajo, no, Eno Zut Zuma, Geno, Yeledi Ma Dizera Pio Bure, no, Mengali Din Shide, Mengaliga Yaujali Ta. Zaniga came on to Pubi Dinchide Soe, and he ain't on ye take on Wabi. Take Taya Dwabi. They get again at Chanarupian Chichi. No, Shaujali Sura Chanaruga in on Uzi da Piora. Kimponiga in on Uzi da Piora. Dime, no, Ari Kimpon appeared to Dadmi to the Lot Chain Mabinai. Bashilule to Shayin Puyene, no, to Yachinia. Apima Beko Nija, no.
Carmi Bejang Tanile, Chong Beijing, Boyale, Beijing Tanare, Sare Atizi Ganarigu, Kimbumchite Dure, Lang Machinai. No, Arari, Ah Longu, Baduga Chiarale, Tizaniga Chiara, Tadmirigo, Hu Ayajiji, Tadmiri, Hu Titi Titi Kisaga Asa, Akum Amipite Dugabe Lopia, Tiro Ente Ema, Zani Dinci Duabi Solution, Ari Ente Kulung Dinci Duame. Arajamulu Hazat Malana Pirzul Fakar Sabka, Papiole Suro, No, Dikema Luribu Michire, Ema Tane Tamishire, Arinayoka, Tayoku Bepina Tayame Sue, Lutoromia Piole Me, Tago Pinate Me, Tamigo, Matimulu Piole Me, Siajiga Piore, Chano Da Sue, Arinayoma, Tayo Bepina Tingweyame Sue, Chano Tago Talai Me, Tamigo Temere, Bahilule, Tago Pinate Vera Tua Tuteo Beta Tora. Tamigo Pignate in Bilaida, tu giung nasal taculum caumuame. Lisa Temisi Nina Mia Kimia, Piro Mainly Tayo, the gate Dinci Duabi, Pignata Duabi, Tadna Pignari, Ti Duabi Solution, Tugani Tumuilare Tadamiri Akum Caumuam, Tu Tadamiri Caumuai, Ariani Piamuilare Tadamiri Akum Caumuali. Kit a kick, dilocati gebure, no tata lumuri shide, Turuha Muslim Nego, Tay Mona. ไต่มงบิรตรุมุสลิมนี่โกเยยยัสสะสะตับแผ่ตานอกซุงดีโลเฉิงตะเฉิงยောက်เขเดเดฮะซัดมอลานาอบุลฮะซันอะลีนะดวีรอห์มะตุลลอฮ์ไลตะเคงกะตุยะซาอุตออูมายีเดตาตาลูมิวรีฮะมุสลิมนี่โกเยยยัสสะสะตัยยินตัยยินอะนัยจิยินจิยินเนนอกซุงตะลองติผิดเขเดมุสลิมนี่ฮะตาตาซุยจောက်บิรเนีย จောက်ပြီးတော့နေရနောက်ဆုံးမွတ်စလင်တယောက်ကိုလမ်းပေါ်မှာတွေ့တယ်เนาะခင်မ ्या ကိုကြုံတက်ဖို့အိမ်ကနေဓာတ်သွားယူမယ်ခင်မ ्या မလုံမဲနဲ့ဒီနေရာမှာထိုင်ဆောင်နေဆိုရင်အဲ့ဒီမွတ်စလင်ခြေတလန့်ပလန့်ရေတော့အဲ့ဒီလိုကြောက်ရတာเนาะအဲ့ဒီလိုနဲ့နောက်ဆုံးဒီလိုအချိန်တစ်ချိန်ရောက်လာတယ်မွတ်စလင်နေအများကြီးကိုတာတာတွေကတက်ပြီးတော့အဲ့ဒီမုဆလမန်နေအိမ်ကတမီးပြိုတွေကိုအဲ့ဒီတာတာတ
chitwaja. Time alashimetake, a lay down the kulo be like. No, now time a dita tariha. Osule Islam go wingada. Dini tata lumusra, Musalman, lumuji the kupon, and chitwavi. Dino adigo tata di gangle twaya jane a jango, tamansa uta uma jide. Bayile sura, adita tari hare, tata luzuri. No, truri hatoro sure dure. No, truri balo le sura. Di Musalman Lego Tabiro, Musalman Enga, Tamigan Lady, Tamibu Lego, Adama Tempai, Yudavi, Truri, Truye, Sanimea, Akina, Duru Talaja. No, Adilu Tabir and Nau Paima, Tru Batuya Lesoro, Diming Lady, Tru Tempai Lare, Diming Lady Sigani, Imatan Kaune Kujin Tiari, Tweet, Imatan Kaune Kujin Tiari, Turune Bama Masain, No Diming Lady, Pura, Sura, Nira, Taina, Imatama Bube. Kujin dia kau na go turu tiro. Tiche pone da di mengli gigu mire. Dalok kau ne kujin diaari beda ni ala rale. Di mengli riga piam pio piare. Cemaru dalok kau ne kujin diaari go Islam gan iya gera. Cemaru mibari Islam. No cemaru go di Islam tadana timbire. Ari Islam tadana ga dalok kau ne kujin diaari go lanyon ta gera. Ari lo pio piaro di tata luzuri are. Palu lesero. Turuga disaniri gupian biore, dasu kaumbi, naruri tadimi yalae, no niruttakere, nirutigere, erikujin tea gauni, narutadmi gupian tempi. Not niaki Islam gupian tempi, so be quimpu like that way. Ariani di amutami 2 year changane, Ariani muilare, kaliri, kaliri, atole, atole, muilararo, tatarigani, yare, kaliri. Tata Lumio Kimponi, Musalman Nigu Takere, Tata Lumuri Nejare, Kaliri Kibime, Di Kaliri, now by Baki Lale, Muslim Ni Pietware, Islam Ni Pietwabi, now so, nor Di Mune Zuji Takulunga, Islam Akine Pianle Dware, Lisa Temisi, Nina Miakimia, Taja, no Mingliga, Eimashide, Zanibega, no Dinshibu, Tekuma, Ayitide, Kokurane, Dinshigam. No, Ema Yaujate, Ye Manafajan Nur and Mingli Pye, Taitan Bushi Dwabi. No, Yaujago Namas Nadi, Pabu, Dari Pire, Mingli Pye, Taitan Bushi Dwabi.
သာသမီတွေကိုနမတ်အချိန်ကြတိုင်းသမီးတွေကိုငါနဲ့အတူနမတ်စပုပ်ဆိုပြီးတော့เนาะအတူတူလက်တွဲခေါ်တတ်တဲ့မိန်ကလေးဖြစ်ရင်တိတ်တန်မှုရှိသွားပြီးသားတွေကိုနမတ်အချိန်ကြတိုင်းပလီသွားသွားဆိုပြီးတော့အတင်းလွတ်တတ်တဲ့မိန်ကလေးဖြစ်ရင်တိတ်တန်မှုရှိသွားပြီးမနှမျက်လုံးဖွင့်တာနဲ့ကိုရန်နဲ့အိမ်ကိုစပြီးတော့ เนาะอาจารย์สะถั่วနိုင်เนี่ยเมนคลีဖြစ်ရင်တိတ်တန်မှုရှိသွားပြီးအဲ့ဒီလိုကျွန်တော်တို့ဥဆောင်လိုက်เนาะကျွန်တော်တို့ဒီနေ့အများကြီးအမျိုးသမီးတွေရဲ့ရင်ထဲမှာပရိရှားရှိတယ်เนาะဒီနေ့ကျွန်တော်စီဆိုရင်လည်းအများကြီးမိန်ကလေးတွေပုံဆက်တယ်เนาะမက်ဆစ်တွေပို့တယ်အိမ်တော်ကြီးအစီအမံပြေဘူးဘာဝစီဘာဖတ်ရမလဲဘာသူအဖတ်ရမလဲကျွန်တော်တို့အရင်ဒီလိုလုပ်ကြည့်လိုက်ပါဒီန်ကိုအိမ်မှာရှေ့တ
ကျောင်းသားတွေနဲ့စီယုံရတာတိတ်ခတ်နော်ဒင်းနဲ့စီယုံရတာတိတ်လွယ်တယ်အင်မတန်ဆူးနေတဲ့ယောက်ျားကိုဒင်းနဲ့ကောင်းအောင်လုပ်ရတာတိတ်လွယ်တယ်သူ့ကိုအဲ့ဒါကလွယ်ပြီးတခြားအားတွေနဲ့လုပ်ရင်လုံနေတာသာရှိရင်ရှိမယ်အချိန်နေကြာနေလေနော်ဒင်းနဲ့သူ့ကိုစီယုံဒင်းနဲ့သူ့ကိုဆွေးဆောင် တော့တခိပြတခိပြဒီယောက်ျားပါဖြစ်လာမလဲကျူးသွားလေနော်မိမကမနက်ဖြတ်ထားဖတ်နေတဲ့အချိန်မှာနော်သူအိတ်နေရမှာသူရှက်မိမှာပဲနော်မိမကနော်နမတ်အချိန်နမတ်စတာဖတ်တဲ့အချိန်နော်သူငုတ်ကြည့်ထိုင်နေရမှာသူရှက်မိမှာပဲဖြစ်ဖြစ်ဖြစ်သူလေးပဲအနောက်ကနေလိုက်ရင်လိုက်ရင်လိုက်ရင်နဲ့သူလေးပဲတနေ့ဒင်းရှိတဲ့ယောက်ျားဖြစ်လာလိမ့်မယ်ဘေးနဲ့သူဒင်းရှိသွားပြီလေအဲ့ဒီအခါအိမ်တော်ကြီးကပ
Dutiya achat tin pya de no amyu thami kaung ye dutiya aye chin ga ba le tamar mya ji sallallahu alaihi wasallam ame shi de de zani so da dilo phit ka me tu ko chi lai yin nalon da e chan twa ya tu ko chi lai yin sait the ga ji nu twa ya a ra zani kaung ye aye chin me dilo sia takin ji ga pyo pya de no mengli ti yaung ma achat na chat shi nai ne no ta chat ga yauk tait la da yauk chho da Daha mengli dai maro mashiu, tachu mengli ma be shi le, yok tei chora, no yok chore mengli, no e no te te kuaro, no sing nalong da tei la, tiro siadiga kyo kyare, no yok chora aro da muia babe, no muigrega, cho choli mui, jilare ka chome, muigrega ma choi no, atin cho obama lulu, maya, no dupi me sing nalong da la bujaro da muia bamo, lo julu ya. No, yok macho re du, atin cho on lo ju lo ya ma, maho, sing nalong da malare du, la on lo ju lo ya. Dito yok malalu, sing da jaz ya ma shiu, sing nalong da la on lo lo ya. Siyajiga pyo piare, tamando wa di hadith ma amekshi dare, zani sura, dilo zani pshika me, tu bu chi lai ne, nalong da edwa me sura, tamando balu zani ku yinyo na le re, siyajiga pyo piare, no, mengli re re ma, namyo na sa si re, tamyo ga yok la re mengli. No, yo lare mengli, yo lare mengli gu chila yem, yalono idoame, signalo ijema, ima, yalono idoame, no, namima te chora besubiro, yalono idoame, daime, pujitia kaune mengli, nalon lare mengli gu chila yem, timponga chila dane, tamano pure time, signalo idoale me. Lisa Temisi Nino Mia Kimya, Tajo Siajiga Piopare, Sanide Tio Chilla Visoloche, Jolabu Machuza Vanere, Jolara Kimpongo Messi Be Easy Mere, Kuye Kujintiari Kauna, No Kuye Nalonda Lara, Kimpuye Siku Ejazi Mere, Dido Kimpu Messi Ebu Ta Kimu Sik Ebu Bubio Ejide, Takaraka, Dilu Leve Sida Tabe, Josura Banea La, No Jo Banea La. No, dini inong chare, inong chavi, no, kanata chodo lain, ha, mabo, dime, no, kaliri, teo video, wila, bide, no, paimaro, di alaha, chano, mamaho, no, adi change, ai, kimpumiasi, eon, bato, lo, dio, no, josura, teni, chado, ame, aya, josura, teni, piacido, ame, aya, di sing along, ye, lapa, jenda, da, amiran, tini, me, aya, dio, jub la, buta, sing along, labu, juza, ba, sing along, lado, abi, solution, beche, me, kugu, kokimon, ကြည့်လိုက်ကြည့်လိုက်မျက်စိအေးစရာနှလုံးသားအေးစရာဖြစ်လိမ့်မယ်လိစအတ္တမိစီနီနောင်များခင်ဗျာဒါကြောင့်မိင်္ဂလိတယောက်အတွက်ကားတဲ့ယုတ်မလလို့စိတ်အားငယ်စရာတစ်စက်မှမရှိဘူးယုတ်လခြင်းထက်ပိုတန်မှုရှိတာစိတ်နှလုံးသားလခြင်းပဲနော်ယုတ်လ
ဒီနေ့ကျွန်တော်တို့ကြားမှာခင်ပွန်းကိုစီယုံလို့ရတာမဟုတ်စိတ်နှလုံးလှတဲ့သူကခင်ပွန်းကိုပို့ပြီးတော့စီယုံလို့ရတယ်ရုပ်လာတဲ့မိန်ကလေးခင်ပွန်းကိုစီယုံနိုင်နေဆိုရင်လေထစ်တာခဏအတွက်ပဲဖြစ်လိမ့်မယ်စိတ်နှလုံးလှတဲ့မိန်ကလေးကခင်ပွန်းကိုထာဝရအတွက်စီယုံနိုင်လိမ့်မယ်ဒါကြောင့်စိတ်နှလုံးလှဖို့ကြိုးစားပါတဲ့စိတ်နှလုံးလှခြင်းဟာဒါဇနီးတွေရဲ့အတွက်အင်မတန်ကောင်းတဲ့
Islam အမိရှိတယ်တဲ့เนาะဇနီးကောင်းရဲ့တတိယအရေးချင်းရကိုယ့်ရဲ့ခင်ပွန်းရဲ့ဇကာကိုနာခံခြင်းပဲဆရာကြီးကပြောပြတယ်เนาะအမြဲတမ်းတိုင်းပြည်တပြည်မှာเนาะတမရဆိုတာရှိစမြဲပဲเนาะဘာဖြစ်လို့တမရထားရတာလဲเนาะအကယ်၍တမရမထားဘူးဆိုရင်အလုံးတစ်ယောက်တစ်ပေါက်ဖြစ်နေလိမ့်เนาะတမရထားရတဲ့ရည်ရချက်ကတမရသည်အကြီးဆုံးနော်နောက်ဆုံးဖိုက်ဆလာဘယ်သူပဲချရမှာလဲသမရပဲနောက်ဆုံးဆုံးဖြတ်ချက်ကိုချဤတော့ကဘာပေါ်မှာကြည့်ကြည့်ဘေးတိုင်းပြည်မှာမဆိုသမရမဟုတ်ရင်ဘယင်တော့ရှိကြတာပဲဘာကြောက်လဲရှိဖို့လေလိုအပ်အကြီးသမရတွေဘယင်တွေမရှိဘူးဆိုလို့ရှင်တိုင်းပြည်မှာသူတလူငါတမင်းဖြစ်နေလိမ့်သူတပေါက်ငါတပေါက်ဖြစ်နေလိမ့်ဒီတော့သမရတွေဘယင်တွေရှိတဲ့အခါကျတော့နောက်ဆုံးဆုံးဖြတ်ချက်သူတို့ကဒါချလိုက်ပြီဆိုရင်အဲ့ဒါဘာဖြစ်သွားပြီလဲအတီးဖြစ်သွားပြီနောက်ဆုံးတိုင်းပြည်ခဏထားအောင်နဲ့နောက်ဆုံးရက်ွက်မှာတော့မှရက်ွက်ဥစ္စရာမရှိဘူးလားရှိတာပဲရက်ွက်ဥစ္စရာဆိုပြီးတယောက်ကိုတင်ထားတယ်ဘာဖြစ်လို့လဲရက်ွက်ရဲ့အရေးအကြောင်းတွေကြရင် तू ကနောက်ဆုံးဆုံးဖြတ်ချက်ချဖို့အတွက်အဲ့ဒီလိုဥစ္စရာမရှိဘူးဆိုရင်ရက်ွက်တော့ရက်ွက်ကလည်း तू တလူငါတမင်ဖြစ်နေမှာပဲဒီတိုင်းမဲ့ဂျမတ်တစ်ခုသွားတယ်ဆိုရင်လည်းအမီဆိုတာရှိရနော်အမီရှိမှပဲလေနော်ဆုံးဖြတ်ချက်တွေ तू ဆုံးဖြတ်ပေးရအကျိအမေမရှိဘူးဆိုရင်သူတလူငါတမင်ဖြစ်မှာပဲဒီတော့ဆရာကြီးကပြောတယ်ကျွန်တော်တို့ရဲ့အိမ်တွေမှာဘလောက်ပဲတီးတဲ့အိမ်ဖြစ်ပါစေဘလောက်ပဲမိသားစုနော်နေတဲ့မိသားစုဖြစ်ပါသေးအဲ့ဒီမှာလဲပဲတဲ့အလာနဲ့အလာရဆူကအမီတတ်မှတ်ပေးထားတယ်ဘသူသားလည်းအမီဖြစ်မလဲအဲ့ဒီကြလို့ကောက်သွားမူနာအလန်နီစာအမျိုးသားတွေသားလည်းအမီဖြစ်အမျိုးသားအိမ်တော်ဦးစည်းဖြစ်ဒီနေ့ကျွန်တော်တို့နော်တိုင်းပြည်ဥပဒေကျင့်ရင်လည်းပဲအိမ်တော်ဦးစည်းဆိုတာအမျိုးသားကိုပဲထားနော်ရှရီအတ်ကိုကြည့်မယ်ဆိုရင်လည်းရှရီအတ်ကအိမ်တက်အိမ်မှာဘယ်သူဦးဆောင်ရမလဲခင်ပွန်းဦးဆောင်ရပြီးတော့ဆရာသခင်ကြီးကစုံးမာတယ်နော်ဇနီးတွေရဲ့အထံကဏ္ဍဒါဆိုအရေးမပါဘူးလားသိပ်ပါတာပေါ့နော်ဇနီးတွေဟာဘေးအပိုင်းမှာအရေးပါလေခင်ပွန်းကိုမရှော်တာပြီးခင်ပွန်းတယောက်အတွက်ကလည်းကိုဇနီးနဲ့တိုင်ပင်ရကိစ္စတိုင်းကိစ္စတိုင်းဇနီးကိုတိုင်ပင်ရနောက်ဆုံးကိုယ့်ရဲ့အိမ်ပြောင်းတာအိမ်မှာပစ္စည်းတစ်ခုဝယ်တာအဲ့ဒါလေးပဲတိုင်ပင်ဖို့လိုအပ်ဘာဖြစ်လို့လဲခင်ပွန်းထက်ဇနီးကအိမ်မှာပူပြီးတော့နေတယ်သူနော်သူ့ကိုအသိမပေးဘဲနဲ့အိမ်ပြောင်းမယ်သူနေချင်တဲ့အိမ်ကိုမရွေးပေးဘူးဦးစားမပေးဘူးဆိုရင်ဒီဇနီးဘယ်လိုလုပ်စိတ်ချမ်းသာနော်ဆိုလိုတာကနော်ဇနီးကိုလည်းပဲတိုင်ပင်ဖို့နော်ခင်ပွန်းမှာတောင်းဝန်ရှိတယ်ဒါသူပင်မဲ့လည်းပဲနော်ဘလောက်ပဲဇနီးကအချမ်းနေပေးပေးဆုံးဖြတ်ချက်ကိုတော့ဘယ်သူပဲချခိုင်းနဲ့ခင်ပွန်းကိုပဲချခိုင်းပါခင်ပွန်းရဲ့ဆုံးဖြတ်ခြင်းမှာဘာကတ်လည်းရှိတယ်ခင်ပွန်းရဲ့ဆုံးဖြတ်ခြင်းမှာအလတ်ရဲ့အကူအညီလည်းရှိတယ်ဒီတော့ဇနီးကဘေးကနေအကြံကောင်းနေပြီဒါပေမဲ့နောက်ဆုံးဆုံးဖြတ်တဲ့သူကခင်ပွန်းပဲဖြစ်ပါစေဒီတော့ဇနီးအတွက်ခင်ပွန်းကိုဦးစားပေးလိုက်နော်ဒါမျိုးလုပ်ရင်တော့ကောင်းတယ်နော်ရှင်ဒီကိစ္စကိုဒီလိုလုပ်ရင်တော့ပိုကောင်းတယ်အကြံဉာဏ်နေတော့ပြီးနောက်ဆုံးကြရင်တော့ဒါပြောနောက်ဆုံးတော့ရှင်ဆုံးဖြတ်တော့စိတ်စိတ်တိုင်းကြရှင်ဖြစ်ခြင်းနဲ့ပုံစံဆုံးဖြတ်နော်ဆုံးဖြတ်ချက်မှာတော့သူ့ကိုဦးစားပေးလိုက်နော်အဲ့ဒါကြောင့်မလို့တခင်ကပြောပြတယ်အိမ်တအိမ်မှာအိမ်တော်ဦးစည်းဖြစ်တဲ့ခင်ပွန်းဟာဩဇာလည်းရှိတယ်အရှိန်အဝါလည်းရှိတယ်သူ့ရဲ့ဇကားကိုဇနီးကအိမ်သူအိမ်သားတွေကနာခံတယ်ဆိုလို့ရှင်အဲ့ဒီအိမ်တော်ကြီးအဲ့ဒီအိမ်အင်မတန်သာယာပြီးတူးတက်နေမယ်အိမ်တအိမ်မှာအဲ့ဒီလိုမဟုတ်နော်ခင်ပွန်းမှာပါဝါမရှိဘူးနော်ဇနီးကြီးပဲကိစ္စအတိုင်းမှာဆုံးဖြတ်တယ်ဆိုရင်ဆရာကြီးကပြောပြတယ်တခါတခါဒီလိုရှိရင်ရှိမယ်ခင်ပွန်းတဲ့ဇနီးကပူပြီးပညာတတ်တာလည်းရှိရင်ရှိနော်ခင်ပွန်းတဲ့ဇနီးကပူပြီးတော့နော်ပူပြီးတော့ဟိုအသိဉာဏ်ပူပြီးကြွေတာလည်းရှိခြင်းရှိမယ်နော်အဲ့ဒီခါမျိုးဆိုရင်လေတဲ့ဇနီးကမလျှော်တာတွေပေးပါအကြံဉာဏ်တွေပေးပါခင်ပွန်းကိုကိုယ့်ရဲ့အကြံဉာဏ်ယူဖို့စီယုံပါဒါမှဒီလိုတော့မလုပ်လိုက်ပါနဲ့နော်နင့်အလုပ်မဟုတ်ဘူးနင်ဘာမှဝေမပြောနဲ့ငါပဲဆုံးဖြတ်မယ်အဲ့ဒီလိုတော့မလုပ်လိုက်ပါနဲ့တဲ့ဆုံးဖြတ်ချက်ကိုတော့သူ့ကိုပဲနော်ဆုံးဖြတ်ခိုင်းသူ့ရဲ့အမိန့်ကိုနာခံလိုက်ဘာကြောက်လဲရှရီအတ်ကသူ့ကိုအိမ်တော်ဦးစည်းအိမ်ရဲ့အမိန့်အဖြစ်နဲ့သတ်မှတ်ထားတယ်လေးစားအတ္တမိတ်ဆေနေတော်များခင်ဗျာဒီတော့နော်အမိန့်နာခံတတ်တဲ့ဇနီးဟာဒါနော်အင်မတန်တန်ဖိုးရှိတဲ့ဒါဇနီးတဲ့တယောက်ရဲ့တတိယမြောက်အရေးချင်းဖြစ်တယ်ဆိုပြီးတော့ဆရာသခင်ကတင်ပြ
Sabiro Saruta Yichin. Saruta Yichinga, said the king at Timbare, Zanisura, Dilu Zanipia Badi, no, Dilu Zanipia Badi, Kuye Taika, no, Kuye Kana Kubu, Hifazat Lute, Tainting Nine, Zanipia Badi, Kuye Taika Gugo, Kuye Kana Gugo, Tainting Nine, Zanipia Bazi, Zanitia Suma, Dilu Yichin Shiame, Tuye Allah, Tuye Kana Guha, Tuyoja Drobe, Chikame, Hadith Fatima Razi Allah Tala and Nat the Kemane Pata Bila Shire, Hadith Fatima the Kemaga, No Makwe Lungema, Dilu was yet located, Ba was yet located, so Kimbungu Pure, Shin Chama Kwelungware Chinchai, No Chamae Janada Gunya Chima Juaba, No Chamae Janada Gundu Miaji Gule, Elan Malone, No Badu Badu Badurigu, Kobiro Chamae Janada Gu, Shin Yutuaba, Yutuaviro, Rinya, Mauni Chima, Bechamago, the Fan Lulaipa, Arilu Pure Kajaro, Kimbunga Mire, No Pacha Nya Chima, the Fan Kainale, No Arika, Fatima, the Kemada, Yambi Pyopiare, Chamago, Chama, Jayo Bigrega, Dini Chainti, Pay the Zaima Chamago, Mimi Bubu, Pay the Zaima, Chamago, Mimi Bubu, Hiro Chama Agu, No Chama Agu Quelun Ware Chain, No Chamae Kana Gugu, Kafan Tobi, Gabarechani Re Chain, the Zayo Jari, Amyaji, Chini Reka, Turupiome, Allah Rasul get the Miga Wata. Naru Yenuaro Mamimu, no Kafan Gujibi to Rusik Jega, Dilu Twime, Wadabe, Pain Dabe, Ayeshi Dabe, Ayaku Dabe, Sarari Gulechama, Mamizi Jimbu, Matrizi Jimbu, Jamashi Nirechin, Balu Kanaku Gu, Loma, Payo Jalima, Mami Aunchama, Tentengele, Aguti Viren of Pine, Aripunda Nebechama Kabade Twajene, Aripa Jamulu, Chama Gunya Chema, the Fan Piva, Hazat Fatima the Kemaga, Makwelungi was yet located, Ari was yet a time. Hazrat Fatima رضی اللہ تعالی عنہ تکیما کو بے چھیما بے دفن گے لے ညچھیما بے دفن گے لے لیزا تے میں سین نو ညکے میا تیرو سیا تکیں گا تین پیا رے تیرو امیو تمی سورا جا رے کو یہ تیکھا نو کو یہ کھانا کو کو لے حفاظت لوٹے دو پھیا ما پھت لو کھن پون یہ تیکھا کھن پون یہ کھانا کو کو لے حفاظت لوٹے دو پھے گا No, Kimbo, take Kagule, taping South Shout, to pick up. Siajiga, so mare, Dada Zanigo, Kimbongo, Alongo, Siajiga, so mare, Baso Male, Solution, No, Takaraka, Bawama, Dilu Shile, No, go you like it, Elon Baka, go chai be you like a pin, a pimp. No, Takaraka, Dilu Shile, me, No, go ga chai be you ramo, Mibaga, pizza like a pin, a pilling, Tame Siajiga, Pyopiare. No, a key in on Chavi Dabi, Tadirma Alaga Tama Libi, Daha Kme Zani, Daga Me Kimponso be Tama Bidwai, Aritadir Aboma Rasi Pilaiba, Tuniama, Janoru Lang Machine, Ha Tuaro, Tuyo Jaro, Nayo Chata Pukaune, Tuyo Chata, Nayo Chata Pukaune, No, Tumme Mada, Name Macha Pukaune, Aragu Lang Machine, Kume Madale, Akonzo, Kuyo Jadale, Akonzo Lutama Lai, Alulunis. Chanda Muga Yaula Lame, Arago like Chile Meso, Tatalun Sechanda Mamo. No, Kuyo Jaga, she the Jata will be Lebe, to Twime, to Tuyo Jaro, Tonja Taro will be that Tuyo Japu Gaune. Kuzaniga hint a quacha be Lebe, no Dio Jatuime, Tuzaniga, no Quadan Chabida, Tuzani Pugaune, no Arido like Chile Meso, no Tatalun Chanaru Shuku Lepia Mamobu, say Le Chanda Mamo, Dio Allah Tadima Batama Vitale, Arizanine, Arikim. ကိုပဲအကောင်းဆုံးလို့တတ်မှတ်လိုက်ငါဇနီးဒါလည်းအကောင်းဆုံးပဲငါခင်ပွန်းဒါလည်းအကောင်းဆုံးပဲလို့တတ်မှတ်လိုက်စိတ်ချမ်းသာမှုအလိုလိုရောက်လာလိမ့်မယ်အဲဒါကြောင့်မလို့ဟာဒီသ်တော်တရားမှာတမန်တော်မြတ်ကြီးဆလ္လာလာဟူအလိုင်းဆမ်အမိရှိတဲ့အီရဒီဘီမာကတ်ဆမ်အလ္လာဟူလကသကွန်းအဂနနာစ်ဒုနီယာမှာအချမ်းသာဆုံးသူဆိုတာကဒီလိုလူကိုခေါ်တာမဟုတ်ဘူးအဲ့ဒီလူစီမှာရှည်တယ်ငွေတယ်ဥ
ma alla basompia bilile, ari apoma tu china te tu, china lai te tu, ari lo china lai chenga, takun agranas, duniama, achanda don tu chetuacimbe, lisa atemisi, nino mia kimia, dini alashimet the k, non kugu, pino in pita in leve, ari pino in gucibi, chinu lai, alhamdulillah nangu alashimet the k, lambi ma mabutabu, volumusu amu oma, isetne tadare, aragu shukul lo lai, aribua se chanda yale. Pino in Boama, Taima Nire Dugo Tachim, Taima Niare Chenu Kunduga Dugo Chip,
ကွန်ဒိုမှာနေရတဲ့အချိန်ကိုချန်တဲ့ဝင်းတဲ့သူကိုကြည့်မယ်ဆိုရင်အဲ့ဒီလိုကြည့်နေရင်တော့တသက်လုံးစိတ်ချမ်းသာမှာမဟုတ်အလ္လာဘလောက်ပဲကိုယ့်ကိုပေးပြီးနေသေးတယ်နေသေးတယ်နေသေးတယ်လို့ပဲနာရှုကုလုံးပြီးမိပါပဲကိုယ့်ကိုအလ္လာဘေဘဝမှာထားလေနော်အဲ့ဒီဘဝမှာအလ်ဟမ်ဒူလ္လာဟ်ဖလိုက်မယ်ဆိုလို့ရှင်နော်အမြဲတမ်းစိတ်ချမ်းသာမှုကိုရတော်လိမ့်မယ်လီဇာအတ္တမိတ်စီန
ပလီကနေသူအပြင်ရောက်တဲ့အချိန်သူဘာတွေ့လဲဆိုတော့သူ့ရဲ့ဖက်နဲ့ကြောက်သွားတယ်။နော်သူဖက်နဲ့ရှာတယ်သူမတွေ့တော့။နော်အဲ့ဒီအခါသူဖက်နဲ့မပါဘဲနဲ့နော်သူတော်တော်နေပူတဲ့လမ်းမှာပြေးပလာသူရှောက်လာရင်းနဲ့သူတွေးမိတယ်။နော်အလကွာငောက်ကိုတလောက်ကပလီမှာလာပြီးနမတ်ဖတ်တယ်ကြားတယ်ကငါအခုပလီကနေအပြန်ငါဖက်နဲ့ပျောက်သွားပြီးအလငောက်ကိုခြေပလာနဲ့လမ်းလျှောက်ခိုင်းတယ်အဲ့ဒီလိုသူနာရှုကိုလုံနေမိတဲ့အချိန်သူ့ရဲ့ဘေးနားမှာဒီလိုလူတယောက်ဖြတ်လာတယ်ပလီဖြတ်လာပြီးသူပလီတဲကိုဝင်လာတယ်ဘလို့လူလဲသူရ6တောင်မှမရှိဘူးချိန်တောင်နဲ့လမ်းလျှောက်လာတယ်လိစာအတ္တမိတ်ဆွေညီတော်များခင်ဗျာဒီလိုအရဟံကိုမြင်မှုသူချက်ချင်းနောင်တရပြီးရှုကိုလုံတယ်အလ္လာဟုမလကလ်ဟမ်ဒူဝလကရှုကအလ္လာငါစီကဖနဘေယုံသိမ့်လိုက်တာနောက်ကအလ္လာ6တောင်အကောင်ပေးထားတယ်လိစာအတ္တမိတ်ဆွေညီတော်များခင်ဗျာဒီလိုဒုနယာမှာရှုကိုလုံတတ်ရင်နော်ဒီတိုင်းအချိန်တိုင်းရှုကိုလှုပ်လို့ကိုဆုံးတော့မှာမဟုတ်လိစာအတ္တမိတ်ဆွေညီတော်များခင်ဗျာအဲ့ဒါကြောင့်မလို့နော်ကျွန်တော်အမြင်ပြောလို့ရှိတယ်နော်ကျွန်တော်တို့တခါတခါတောကကြုံရရင်လည်းပဲအဲ့ဒီတောကတွေကနေအကောင်းတွေကိုရွေးရွေးရှာပြီးအလတ်ကိုရှုကိုလှုပ်အလတ်ကိုရှုကိုလှုပ်နေရင်နော်အဲ့ဒီတောကလည်းကြာကြာမနေဘူးအမြန်ဆုံးအဆင်ပြေသွားလိမ့်ဒုက္ခရောက်လာရင်လည်းပဲအဲ့ဒီဒုက္ခကိုကြံကြံဖန်ဖန်အကောင်းပြေးပြီးအလတ်ကိုရှုကိုလှုပ်ဥမာဖြစ်အခုအပြင်ထွက်တယ်လမ်းလျှောက်တယ်လမ်းလျှောက်ရင်လည်းခလုတ်တိုက်သွားတယ်ခလုတ်တိုက်တော့ပြုတ်ကျသွားတယ်ပြန်ထကြည့်တဲ့အခါကျတော့ခြေထောက်မှာအသားကွေးပြီးတော့သူကြီးတွေထွက်နေပြီနော်အဲ့ဒီအချိန်လေဘာလို့ကမလဲရှုကိုလှုပ်လိုက်အလ္လာဟုမလကလ်ဟမ်ဒူဝလကရှုကနော်ဒီမှာအသားပဲကွေးပြီးတွေးထွက်သွားတာအယူမကျိုးတော့ဘူးအလ်ဟမ်ဒူလ illah နော်နောက်ဆုံးအယူအပ်ပြီးကျိုးသွားရင်လည်းပဲရှုကိုလှုပ်ကျိုးရုံပဲကျိုးတာပြန်ဆက်လို့ရသေးတယ်ပြတ်သွားတာမှမဟုတ်တာလိစာအတ္တမိတ်ဆွေညီတော်များခင်ဗျာဆူလူရာကအချိန်နေတိုင်းအချိန်နေတိုင်းမှာကြမ်းကြမ်းပတ်ပတ်အလ္လာဟ်ကိုရှုကိုလှုပ်တာသိကြည်ကြတယ်ရှုကိုရကဲဆဝါဒါကြောင့်ကုရ်အန်မှာအလ္လာဟ်အမိရှိတာတယ်လည်းအင်ရှာကာတုံလာအဇီဒန်နကုံဘဒူဝဘလောက်ရှုကလုတ်လေအလရှမတ်တခင်အဲ့ဒီလူကိုတူးတူးပြီးတော့အလပေးမယ်ဝလည်းအင်ကဖာတုံဘဒူအလောင်းနာရှုကလုတ်လေညီးတွားလေအင်နာအဇာဘီလရှဒီဒ်အဲ့ဒီအပေါ်မှာအဲ့ဒီလူရဲ့အပေါ်မှာငါအလရဲ့အဇာအင်မတမကိုပြင်းထန်တော်မူတဲ့လိစာအတ္တမိတ်ဆွေညီနောင်များခင်ဗျာဒီလိုဆရာတခင်ကဒီအချက်လေးချက်ကိုတင်ပြပြီးတော့အခုဆရာတခင်ကတင်ပြတယ်နော်အင်မတမကိုပဲအင်တော်မှုတွေတာယာဖို့အတွက်တဲ့ကျွန်တော်တဲ့မိန်းကလေးတွေနဲ့ပတ်သက်ပြီးဇနီးတွေနဲ့ပတ်သက်ပြီးလမ်းညွန်ချက်လေးအခု20ဆက်ပြီးတော့ပြောပြမယ်တဲ့အဲ့ဒီအချက်တွေကိုဆရာသခင်ကဆက်တိုက်တစ်ခုပြီးတစ်ခုပြောသွားပါတယ်ကျွန်တော်ဒီမှာအချိန်ရသလောက်တစ်ခုတစ်ခုစီတင်ပြသွားပါမယ်အဲ့ဒီမှာဆရာသခင်ကနံပါတ်1မိန်းကလေးတွေအနေနဲ့ဇနီးတွေအနေနဲ့နံပါတ်1လုံးစင်းတဲ့အလုပ်တစ်ခုတင်ပြတယ်ခါနေကိုဒီကရိုဖီကီကိစာပကာင်းတော့အစားတောက်ကိုတော့အလတ်ရဲ့ဇီကင်းနဲ့တကွာချက်ပါလိစာအတ္တမိတ်ဆွေညီနောင်များခင်ဗျာဆရာသခင်ကပြောပြတယ်နော်အရင်အရင်နော်လူကြီးတွေနော်အရင်အရင်အမျိုးသမီးကြီးတွေရဲ့အလေးအကျင့်ရှိတယ်တဲ့အစားတောက်ချက်နေတဲ့အချိန်အလတ်ရဲ့တက်စပီတစ်ခုမဟုတ်တစ်ခုပတ်နေတယ်ဒီတိုင်းပဲဆဟာဗီယာတွေရဲ့အလေးအကျင့်ရှိတယ်အစားတောက်ချက်နေတဲ့အချိန်နော်အလတ်ရဲ့တက်စပီသို့မဟုတ်ဆိုရင်ကုရ်အန်ကျမ်းတော်များကိုရွတ်ဖတ်နေလေးရှိတယ်လိစာအတ္တမိတ်ဆွေညီနောင်များခင်ဗျာဒီတော့နော်ဆရာသခင်ကပြောတယ်အစားတောက်ချက်နေတဲ့အချိန်မှာနော်အလိုက်ရဲ့ဇီကစ်တစ်ခုမဟုတ်တစ်ခုဖတ်နေတဲ့အလေးအကျင့်ကိုဘာဒီရလဲရတဲ့ဒုအာတွေတစ်ခုမဟုတ်တစ်ခုဖတ်တဲ့အလေးအကျင့်ကျွန်တော်တို့အမျိုးသမီးတွေလုပ်ပါတဲ့နော်ဒီတော့ကျွန်တော်တို့အမျိုးသမီးတွေကိုဆရာကပြောတယ်ဆရာကြီးကပြောပြတယ်နော်အမျိုးသမီးတွေထင်းနေတာကနော်ငါတို့ကချက်လိုက်တယ်ဒါတော့ပဲထင်နေတာအမှန်တကယ်ချက်ယုံတင်ချက်လိုက်တာမဟုတ်ဘူးတဲ့ဒီအိမ်ရလူတွေအားလုံးရဲ့ခန္ဓာကိုယ်ရဲ့အသွေးအသားတွေကိုဒီအမျိုးသမီးတွေကတိဆောက်ပေးလိုက်တာဘာဖြစ်လို့လဲသူတို့ချက်တဲ့ဟင်းကိုဒီကလေးတွေစားပြီးသူတို့တွေကြီးထွားလာမှာသူတို့ချက်တဲ့ဟင်းကိုဒီခင်ပွန်းစားပြီးတော့ဒီခင်ပွန်းလည်းပဲခန္ဓာကိုယ်မှာအာရင်အာဟာရတွေဖြစ်လာမှာဆိုတော့ဒီတော့ဒီအစားတောက်ကိုဇီကရ်နဲ့တီလာဝတ်နဲ့ချက်လိုက်မယ်ဆိုရင်အစားတောက်ထဲမှာရဟမတ်တွေဘာရကတ်တွေအနွာရတ်တွေ
အများကြီးဝင်သွားလိမ့်မယ်အဲ့ဒီဘရကတ်တွေရဟမတ်တွေကဒီတိုင်းနေမှာမဟုတ်ဘူးခလေးတွေရဲ့ခန္ဓာကိုယ်ကိုလည်းအင်မတန်မှကိုပဲအကျိုးတက်ရောက်မှုတွေဖြစ်စေမယ်ခင်ပွင့်ရဲ့ခန္ဓာကိုယ်ကိုလည်းအင်မတန်မှကိုပဲအကျိုးတက်ရောက်မှုတွေဖြစ်စေလိမ့်မယ်တကယ်တကယ်တမ်းပြန်ကြည့်ကြည့်ပါရဲ့နော်ကျွန်တော်တို့ဟင်းချက်တဲ့အချိန်ထမင်းချက်တဲ့အချိန်ဆိုတာကနော်အဲ့ဒီအချိန်ကျရင်များသောအား
အပြင်းပြေအောင်ဆိုပြီးတော့တချို့မိန်းကလေးတွေစကားပြောရင်လည်းအဖို့ရှိရင်စကားပြောရင်လည်းဟင်းချက်ခမင်းချက်လောက်ကြတယ်အဲ့ဒီခါမှလည်းစကားပြောရင်ပြောရင်လည်းသူများအကြောင်းတွေပါလာမယ်အတင်းတွေပါလာမယ်အတင်းတွေပြောပြီးချက်တယ်ချင်းမှာဘလို့လို့ပတ်ကတ်ရှိမလဲတချို့မိန်းကလေးတွေဆိုရင်အဲ့ဒီအချိန်တချင်းလေးတစ်ခုဖွင့်ထားလိုက်မယ်တချင်းနားထောင်ရင်းနဲ့အပြင်းပြေတချင်းနားထောင်ရင်းနဲ့ဟင်းထမင်းချက်တယ်ဒီလိုတချင်းနားထောင်ရင်းနဲ့ချက်တယ်ဟင်းထမင်းမှာလည်းဘလို့လို့ပတ်ကတ်ရှိမလဲတချို့ဆိုရင်ကိုယ်တိုင်တချင်းလေးတညင်းကြီးဆိုပြီးတော့ဟင်းထမင်းချက်တယ်အဲ့ဒီဟင်းထမင်းမှာလည်းဘလို့လို့ပတ်ကတ်တွေဝင်မလဲတဲ့ဒီတော့အဲ့ဒီဟင်းထမင်းကိုတချင်းဆိုပြီးတချင်းနားထောင်ပြီးချက်မယ်အစားဒီလိုချက်ကြည့်ပါတဲ့ဆူရာယာစင်ရရင်ဆူရာယာစင်ဖတ်ပြီးတော့ချက်ကြည့်ပါတဲ့ဆရာကြီးကပြောပြတယ်ကျွန်တော်ကရာချီမှာတဲ့လူတစ်ယောက်ကဒါဝတ်ဖိတ်တယ်ဖိတ်တော့ကျွန်တော်သွားစားတယ်အဲ့ဒီလူကဟင်းချက်ဟင်းလေးကိုဒါစတာကန်မှာချပြီးတော့ကျွန်တော်ကိုပြောတယ်ဆရာကြီးတဲ့ဒီဟင်းလေးကိုကျွန်တော်မိမချက်ရင်းနဲ့ဆူရာယာစင်ဆက်တကောက်ပတ်လိုက်တယ်နော်ဒီဟင်းလေးကိုဒီတိုင်းချက်ထားတာမဟုတ်ဆူရာယာစင်၁၇ခေါက်သီလာဝတ်တုပ်ပြီးတော့ဒီဟင်းလေးကိုချက်တာတာဆရာကြီးပြောပြတယ်ကျွန်တော်မစားခင်ကတည်းကအဲ့ဒီဟင်းကိုတလောက်တက်မှတ်သွားတယ်ဒီဟင်းလေးကိုစားခြင်းနဲ့စိတ်အဲ့ဒီလောက်ပြတ်သွားတယ်ဘာဖြစ်လို့လဲဆူရာယာစင်၁၇ခေါက်ပတ်ပြီးချက်ထားတဲ့အဲမှာဘလောက်တောင်မှပရကတိရှိနေမလဲလိစာအတဲမိတ်ဆွေမိန်းတော်များခင်ဗျာဒါကြောင့်ဒါဟာလောက်ရတာဘာမှပင်ပန်းတဲ့ကိစ္စမဟုတ်တော့ကျွန်တော်တို့အမျိုးသမီးတွေအထူးသဖြင့်ဒီအမှန်လေးလောက်ကြည့်ပါတော့ဆူရာယာစင်ဖတ်လို့မဆိုရင်ဇီကီတခုခုလို့မဆိုရင်တသပီတခုခုဖတ်ပြီးတော့ဟင်းနေကိုချက်ကြည့်ပါဒီဟင်းနေကနေစားလိုက်တဲ့သာသပီမှာတော့ခင်ပွန်းမှာတော့အများကြီးအများကြီးဘာကတ်တွေဖြစ်လာလိမ့်မယ်ဒီဟင်းနေရဲ့အကြောင်းကံနဲ့အလရှိမတ်တခင်ဒီမိသားစုရဲ့ဘဝကိုဒုနီယာမှာလေးတိုးတက်မှုတွေပေးလိမ့်မယ်အာခီရတ်မှာလေးအလရှိမတ်တခင်အောင်မြင်မှုတွေချင့်မြင့်လိမ့်မယ်ဒါကြောင့်ဟင်းချက်တဲ့အခါမှာနော်အတိအခုလိုပုံစံမျိုးစိကေတခုခုနဲ့နှုံးမဆိုရင်နောက်တီလာဝတ်တုတ်ရင်နဲ့ချက်တဲ့အလေးချင်းလို့ပါနော်ဒီတော့နောက်ထပ်တစ်ခုဆရာတခင်ကဘာပြောလဲဆိုတော့နော်ဝူဇူနဲ့တကွာဟင်းချက်ပါတဲ့နော်ဝူဇူနဲ့တကွာဟင်းချက်ပါဟာဇတ်ခါဂျာမောအင်နူဒင်းချစ်စတီရာဟ်မတ်လာလေးတခင်ကအလရှမတ်တခင်ဒီပုဂ္ဂိုလ်ကိုတလောက်လက်ခံခဲ့တယ်ခါဂျာမောအင်နူဒင်းချစ်စတီရာဟ်မတ်လာလေးရဲ့ခရီးတစ်ခုထဲမှာပဲနော်မွတ်ဆလမန်မဟုတ်တဲ့ဂဲရ်မွတ်စလင်နဲ့ဟိန္ဒူတွေသိမ်းပေါင်းသိမ်းပေါင်းများစွာဘာလုပ်ခဲ့လဲအီမန်ပြူလိုက်ဒီတော့ခါဂျာမွန်ဒီမွရီနူဒင်းချစ်စတီရာဟ်မတ်တူလာလေသူ့ရဲ့အမိစီတရက်ရောက်လာတဲ့အခါကျတော့အမိကိုပြောပြတယ်အမိသားဖြစ်တဲ့သူကအမိကိုဝမ်းမြောက်ဂုဏ်ယူပြီးပြောပြတယ်အမိသားကိုအလရှမတ်တခင်တလောက်တိအလုပ်ယူတဲ့အမိသားရဲ့လက်ထဲမှာလူပေါင်းယောက်များစွာအီမန်ကိုယူလိုက်ကြကလီမာဖတ်လိုက်ကြတယ်အဲ့ဒီအခါခါဂျာမွန်နူဒင်းချစ်စတီရဲ့အမိကဘာပြောလဲဆိုတော့နော်သားတဲ့အဲ့ဒီထဲမှာအမိရဲ့နော်အမိရဲ့အဆွမ်းအစလေးပဲပါတယ်အမိရဲ့မေနှက်လေးပဲပါတယ်ဒီတော့သားကမိတယ်အမိပြောပြပါဦးအမိရဲ့မေနှက်ပါလေဒီတော့အမိကပြောပြတယ်ငါသားနော်နေ့ကိုမွေးပြီးကလေးကနော်နေ့ပိုက်စာလို့နို့တိုက်တဲ့အချိန်ကလေးကနို့ဆုပ်အရွယ်ကလေးကနေ့ကိုနို့တိုက်တဲ့အချိန်ကလေးကစပြီးငါဘရောမဘီဝူစုနဲ့ဝူစုမပပင်းနဲ့နို့မတိုက်ခဲ့ဘူးနောက်ဆုံးနေ့ခလေးအခုနို့ပြတ်သွားပြီးတော့အစားတောက်စားတဲ့အချိန်ရောက်လာတဲ့အခါမှလည်းဘရောမနေ့အတွက်အစားတောက်ကိုဝူစုမပပင်းနဲ့မချက်ခဲ့ဘူးအဲ့ဒီဘာရကတ်ဒီနော်အလရှမတ်တခင်သားကိုအလုပ်ယူတဲ့နေရာမှာသားကိုဒီလောက်အောင်မြင်မှုပေးတဲ့နေရာမှာအဲ့ဒီဘာရကတ်တွေလည်းမုတ်ချပါကိုပါတယ်ဒါကြောင့်ကျွန်တော်တို့သားသမီးတွေကိုကျွန်တော်တို့သိကြည့်တဲ့ပုံကိုယ်တွေဖြစ်ချင်းလဲဆိုရင်ကျွန်တော်တို့သားသမီးတွေကိုကျွန်တော်တို့သိအောင်ရင်းနဲ့သူဖြစ်စေခြင်းလဲဆိုရင်မိပအခုကလေးကစပြီးမဲနှက်တော့ပါသားသမီးကိုကြွေးတယ်မွေးတယ်ဟင်းကိုဒုအာဆိုပြီးတော့ဇီကီရ်စ်ဖတ်ပြီးတော့ကုရ်အန်တီလာဝတ်လုပ်ပြီးတော့ချက်ပါဝူဇူလုပ်ပြီးတော့ဟင်းချက်ပါအဲ့ဒီဟင်းတွေကကျွန်တော်တို့သားသမီးကိုမုတ်ချအဆက်ဖြစ်ကိုဖြစ်စေလိမ့်မယ်သားသမီးတွေကိုအလရှမတ်တခင်အင်မတန်ကြီးကျယ်တဲ့အောင်မြင်မှုကိုဒီကားဒီအကြောင်းခံပြီးအလရှမတ်တခင်ပေးအပ်လိမ့်မယ်ဒါကြောင့်ဒီအလေးထားလေးကျွန်တော်တို့လုပ်ကြည့်ပါအများကြီးအများကြီးကျွန်တော်တို့ရဲ့နော်မိသားစုဘဝမှာအင်မတန်ဘာကတ်ရှိမှုတွေပြောင်းလဲမှုတွေဖြစ်လာလိမ့်မယ်လိစာအတဲမိတ်ဆွေညီနောင်များခင်ဗျာနောက်တစ်ခုဆရာသခင်ကပြောပြနော်ဒါနဲ့ဆက်ဆက်ပြီးတော့ဆရာသခင်ကပြောပြနော်ဒါနဲ့ဆက်ဆက်ပြီးပြောပြနော်ကျွန်တော်ဝါကီယာလေးတစ်ခုလည်းတရီရတယ်ဟာဒီမော်လာနာပေးဆူလ်ဖကာရ်ဆက်ပဲပြောပြနော်တခါကားတဲ့ခလီလီတယောက်
No, tu go Hafiz Chang ma tuha biro. Hafiz at. No, at e chengja ro. Tikhali ga. No, aku be siya ga tu go tibi re. Auzu billah, bismillah, surah fatiha, lif lam mim, alu chakai. No, tu imadan tu taune e chengne ma. Imadan tu taune e chengne ma. Tu korange sakuna para lau go piwa. No, sakuna para lau. Imadan jet tu tu li la taini ma be. Sakuna para lau tu yang tuat. Balumasubo Hafiz Chang de Jong Yaulare Hafiz Kali, Hafiz Pate Kaliga, Balumasu Tanniku, Puma Afi Chudare Sunye, no to separa Sanapara Lau Pim, separa Sanapara Lau Pabu Tanila Chen Yuara, Puma Kalita Yago, Taro Nadi Kalidi, the Tanilompa being Abarach Obara Mabiu, Tiro di Kaliga, La Pile Trinama Sakunapara Pidua, Tiro Siara Le Chile, Dikali Pixan Pirabe, Tama Sakunapara, and now by Yaldore Kajaro Kalian and a Puma Jedwa. No, Poma Lipiadwa, Poma Dua do Sapatwa. Dio Siada, no, Mibago, Kobipio Piare, Kaliga, Sakonapara, Tiaro, Bato de Lemamine, Sakonapara, no, Paino Poma Libe, Arika, Pipite Duga Piopiare, Hode Siare, no, Geno Mimagale, Dua Hafiza, Dabainbe, Dule Hafiza Mapila, Hafizdo Mapila, Dukuran Sakonapara, Ti Hafiz Pakebi, Tu Hafiza Mapabito, Dio Tu Asani, Sakonapara, Di Kongo Aluya. Tiroari Asani, Sakuna Parago, Amye to Panili Shide, going sound in it, Chimale to Panili Shide, no type it, Chimale, Panili Shide, Kalibu Tane Chain, Kalibu Yinguine Tere Chain, Kalibu Chote Chimale, Panili Shido, Ti Kaliga, the Sakuna Parae, no Kuran Ayeti, Zagaloniga, Tuye Na, Tuye Nalunan, Masino Reka, Havijang Yaulare, Asani, Sakuna Paradio, Analina to Patualite. Visa Demisi Nino Miakimia, Taha, Mibaye, non Mibaye, non Nukshaye, Asarbe, Initianurutine, non Takaragatashu, non Mibari Side, Kale Shema, Masima Chinzagari, Pio Lite, Piovi, La Shaya Gama Matibu, Kalibe Guatu Bati, non Umaki Pukaliga, Uma Chaula Shila Veshide, non Kale Shema, Piojinari, Pionide, Kalibe Guatu Bati, Kale Shema Yoshin Fene, Kale Shema Tachena Taune, Kalibe Gua Bama Mapu, Maho, Ari. Yoshini, Tachini, Eri Zagaria, no Bama Mabio Date, Kali, Nalonda Remale, Twabi Yakamu, Layamu Chete. These are the Messini Nonia Kimia, Daja, Kalibe Guasude, Sacharu Matane, Bene Kali Muilale, Eri Muile Nidea di Savido, Kaligo Generu, Tayu Tassine, Sani Daja, Generu Puzu Piotama. Sajiga Pia to Kupio Piare, Genore, America Machine, Chene, no Bachuan, Sero, Kalita Yafavichanga at La Ate Kajaro, Ari Kaliga, no Tato Chacha Lina Chaula Konala Shila, Hafiz Falaike. Haviware Kamale Vedi Kaliga, no Taparani Shimata, Tato Tina Pua Katekali, no Ari Kajaro di Kaligo, no, Tue Mibari Gun Vichiro, Mibari Gapio Piare Siaire Tua, Kipina Chau Marotoro, Saint Kagonia, no Tabi Matu Nalongare Gutana Pina, Mumu, no Mibale Toro Shangshi, the Kalu, Hafiz de Pisi Jene. Arikacharo, Cheya Senare, Dikaliga, Zahan Ayan Tine Kali, Zahan Makone Kali, Moho. No, Zahan Kaunu led to Kipinama, Amena, a Saint Kangoni Yare, Suri Ya. Dero Dikalima, Bafilo Tadana Pinacharoma, Mawiyarale. Arika, mean at Deas Yadika Kaligo, meet at Da. No, Ama Tamisai, Nile, Anyada Sai, Bari Sale. Dero Kaliga, Tansi, B. Baju Lesero, Ari America, Ari New York Yoga, Nameji Sato Sai, Say Gulo and Namejo Night. No, Chanurula, Husai Malesare, McDonald Masare, Humasare, Mary Brown Masare, KFC Masatri Boli, America and Nameji Sato Saini and Name Tansi V, Julai de Kacharo, Siajiga Piore, Chono Dabo Pautua Vire, Di Ema, Dilu Chini Shile Me, Mibaka Ema, Amipite Duga, Himacha, Machateka, Amie, Pia Ibe Wesani, Arajamuru, Apia Webi Sare Asasa Suraga, No Tane Kale Tame, Matane Kale, Matam, Segui to Gui Apia Masara, Pietanam. Amelulu, a pinza, Ibe Sanido, a pinza, Tayam Hujau, Lady Kalia, Agulu, no Tazana Pina, Nalunda, Mawina, Jamalu Mayara, Pekam Pilime, Arilone, Siajiga Balule, Tuya Mibago, Covido Piore, Dinia Sabi, Kimaru Dilolo, Tuya Mibago, Mijido, Hode, Amipide Duale, Tule Maarane, Alumiarane, Aluluarane, Ema Machapiteca, Amiera Lulu, a pia Ibe, Wesabi.
Piro Siajiga Piore, Kimaru Dilolo, Kaligo, Ema Chatare Asata Vetri. No, Arilune Santi Bala, Arilune Ami File, Lacane, Lacano, Turu Arilune, Kaligo, Dilu, Piamone Low Light Day, Kaligo, Loma, Ema Venasta, Ema Veneleza, Ema Venata, Engalo de Move, Chuichi de Cacharo, Lato Chumave, Kaliezan, Gapiamiro, Tolare, Poma Kalilo, Tukurango, Piamiro, Aluchala Nine, Siajiga Piopiare, Takaraka, Apienza, Texalone, Tayahuleve. No, Januru, Kaliri, Matavi, Pieta Tere, Taja Asatauku, Miado Api, Sani de Riga, Eimave Chapa. No, no, son Nastaga Asa, no, son Lapi, Pioraga Asa, Kuya Pimbongo Pio, no, she, no, Apingani, him a chap. Apingani, Masane, Apima Lapi, Matane, no, Eimave Chamalo Pime, Eimave Sa, Eimave Tugu, Chapio Pime, Solution, Asatau Pimale, no, Navati Chuaro, Eimave Chapio de Suiza, Isaga Tatame. Nabane Chuaro, Ema Chapio Bisato de Asatoga Tampiame, Nabato Chuaro, Ea, Take Dinshire, Zalide, no, Sikir Fikir Nature de Asato, Pete Poma, Sala de Kanalunda Male, Bubiro, Limwe Muri, Chela Lime, Dajo Zaniga Leve, Emave Asato Gunado, Api Sikir Fikir Nature Bare, Keponga Leve, Kuinga Asato Kube, Adika Uza Bibiro, Savare, Siatakinjiga, no, Danisasa in a Dijang Aligo Tabiro Tim. These are the missing in Omia Kimia, Sabiro Siata Kingale, Piopiare, Januruye, no, the South Lansema, Alaye, a chit of Pibu, Josani, Dikila Male, a Chanacha, Yitire, Aridega, Navati, Chaka Valley, Risky Halal, no Halabu di Sara, Navani Chaka Valley, Siddiki Makal. No, Mankan is a Ragu Piora, Dina Kubu a Melo, no Halar Gusa, Man is a Ragu Pio, Ariluha, Alaye Chito, Pibu, Tuare, Lanjauma, Bama Ahata, Pito, Mamo, Najo, Haramu, Imitan Shanting Yame, no Hajat bin Yusuf Nepatabi, Pier de Kulashi, Hajat bin Yusuf Gatua, Toro Sure Bay, no to a Kufaye, Ocho Yimu Pietwa, Pietware Kajaro, Kufama, Alim, the Osu Duzushi. No, Ari Alimni Osuga, Amiran to the Alimni Osuga Balu Lesuro, the Alimni Nepatabi Dilule Chochare, the Alim Inashiniha Mustajabu Dawat the Pit, Dua Tawi Turudua Lashimat the Kabul Loku Lo. No, Dilo, Tankima Mizu Yaula Bisue, Tanki Piduluga, Ari Alim Osugo Tuavi Tonsure, the Mizu Pyobu Tua Dualu Viva, Ari Alimni Subi Dualu, Ari Mizu Pyotua. Io arrivo a mio assenna, Shiro, Hajabi Yusuf Gale, Tubay Pilare, Katu Senare, Tangi Manga, Dritame, Osuaro, Dimola, Usube, No, Di Alimne, Usube, Toja Turu Nagu, Piopazi, Subidua Lola, and a Piotuali, Pajaule Turudua, Lakabulo, Iro Naturue to Agani, No, Turu Arilo, Lulu Mea, Nabulu in Kaume, Senaine, Hajabi Yusuf Gateye, Tuye. No, Ocho Ye Yoma, Tuye Tana, Tune Ema to Balole, Dawat Achije to Kulo. Lobiro to Ari Alim Nego, Tita Yubiro Ari Dawat Pay. Pedro Alum Yaulare, Sare Taute, Sato Biro Nazun Pianwa. Pianvira Novan Hajadin Yusuf Gabiore, Di Ulomari, Di Alim Nago, Balobe, Piobo, Dua, Lolo, Patua, Pibina, Kayu, Masai. No, Alunga Biore, Kimia, that the Kim Mustajabu Tawati, the Kid Dua Kabul Chete, Poguri. No, Turoe Duago, Alam Vimusai, the Kimabalu Vimusai Dale, Arika Hajadin Yusuf Gabiore, Manega Naturugo Kobi, Chile, the Asata of the Alam Haram Nijibe, Turupai Tegunga Haram Telebi, Turu Duari Kabul Chitoma, Mahobu, Arika Turunga, Pyobu Balautua, Lolonga, Kayumasai Tobu, these are Temisi, Niramia Kimia, Tajo, no, Chenuru, Chenuruye. Anima, Chenuru Kurango, Chenuruye, no Tadmiri, no Kimpon, Takaraka Dilu Shikate, Ema Mitazu, Alon Dua Lone, Siwai, Pile Lavazi, Asim Pilavati, Dua Kabul, Mashibu, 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 Mashiare, Achang the Chang of Bale, Alleluia, Al Haram Nigo Sare, Poma, Alashimataken, Dua Kabul Malogu, Lama Hadish Dr. Yamatamado, Mishidare, Lutioka, now so no Multazam, Multazam Sura Hajiri, Aswatne Shidaga, Jaregania, Arinayama. Patwebi to our town, Allah Imtankabu Lote. Arinayagu, Patwebi to our town in Omare, Dilulu, Tue Satale Haram, Tue Awe Sale Haram Soye, Tue to our Kabul Shibu, Mashibu. Takaga, Hadat Abu Bakr Siddiq Raziallah Tala and Utake. Hadat Abu Bakr Take, Sima Chun Tayashide. No, who kick at Chuni got Chu Amusari, Amyajibe. No, the Chu Chuni Gujaro, the King got two a kitman lobo, two lobo tata.
ကျွန်တော်တို့ဒီခေတ်နဲ့တွက်ကြည့်မယ်ဆိုရင်တက္ကစီလိုပေါ့နော်အိမ်မှာကားနှစ်စီးသုံးစီးရှိတယ်တစ်စီးကိုကိုစီးပြီးထားပြီးတော့နောက်နှစ်စီးကိုတက္ကစီပေးဆွဲလိုက် နော်နေ့စဉ်တပေါင်းတပေါင်းဝယ်ယူနေတယ်အဲ့အဲ့ဒီပုံစံမျိုးခိုခက်ကလည်းအဲ့ဒီလိုရှိတယ်နော်ကျွန်းလေးအများကြီးရှိတဲ့အခါကျတော့ကျွန်းတချို့ကိုအလုပ်လုပ်ဖို့ထားပြီးတော့အဲ့ဒီတဲကနော်ပူနေတဲ့ကျွန်းလေးကိုမလုပ်လိုက်လဲမင်းတို့တဏီကုန်အလုပ်ထွက်လို့မင်းတို့အလုပ်လုပ်ပြီးရတဲ့ပတ်စံတွေကဘလောက်ငါ့ကိုပေးနော်အဲ့ဒီလိုမျိုးလှုပ်ထားတာမျိုးတွေလဲခိုခက်ကရှိတယ်ဒီတော့အဘူ
ပြန်လာတဲ့အခါကျတော့သူစုံလုံးလေးလက်တကြုံခြင်လာပြီးအဘူဘကာတခင်ရဲ့အရှိမှာချလိုက်။နော်အဘူဘကာတခင်ရဲ့အာသက်ရှိတယ်။နော်အင်မတန်မှကိုပဲနော်အဘူဘကာစစ်ဒီကရှိတဲ့ကိုကဘလို့ပုံကူလဲကျွန်တော်တို့နော်သိပြီးသားပါ။နော်အင်မတန်မှကိုပဲမှန်ကန်တဲ့သူအင်မတန်ဟလာဟရမ်ကိုရှောင်ကျဉ်တဲ့သူဒီတော့အဘူဘကာစစ်ဒီကတခင်ရဲ့အာသက်ရှိတယ်။အမြဲတမ်းကြုံယူကပစ္စည်းကျူလာရင်ဟာဒါဘာပဲဖြစ
di ni jaro chung le be sumnun di de jong yu la bi ro Abubakar Siddiq takin ye a shi ma cha pi lai de kha cha ro Abubakar Siddiq takin ga ba shi le so ro a ri a chain ga Madina ma le taro a che te ri phet ni de no Madina ma sumnun di ri ma ti de a chain so yin no di bak ga ni pa paung so wa le mushrik ti ga dukkha pi ni ro a sa taw pyat lat mu taik chung wa a ri kha Abubakar Siddiq takin ba shi le so ro no yat ta chu shi twa bi ba ma sa ya No, bike a total leap pay on Sani. I didn't change the Jongan is some non need the Jong Lacha be like dog. Oh, because it dictated him, meme and it all called with the long over the Tavi Sali. No, Kauvi, Tavi, but the Tavi Sali. No, Sabi de Kacha or Chunga Pure, no Utake, no Amir and Jono Julai, Bapalu Shala Gere, Surago Mire. Dinijama Bahiluma Mirale, Oh, because the Kim Yoran, I take by Sani, no, no Pioba, Mintabalu Shala Gerale. ဒီတော့ကျွန်ဖြစ်တဲ့သူကပြောပြတယ်ကျွန်တော်တဲ့နော်ဟိုတစ်ခေတ်တစ်ခါတော့ကကျွန်တော်အီမတ်ရှင်မဟုတ်ခင်တော့ကကျွန်တော်ဘာလုပ်လဲဆိုတော့ကျွန်တော်ဘီနေဟောစားတယ်နော်ဘီနေဟောစားတော့တရက်လူတစ်ယောက်ကျွန်တော်ကိုဘီနေလာမီးတယ်ကျွန်တော်သူ့ကိုဘီနေဖြေးပေးလိုက်နော်ဖြေးပေးပြီးတော့အဲ့ဒီလူကအဖိုးခပေးစရာမရှိနော်မရှိတဲ့အခါကျတော့နော်ကျွန်တော်သူ့ကိုပြောရမယ်နောက်တော့မှပေးဆိုပြီးကျွန်တော
ရှိတယ်ရော့ဆိုပြီးတော့နော်ကျွန်တော်ကိုဆုံလုံးဒီတကြုံပြလာပြီးတယ်ဒါတော့ကျွန်တော်အဲ့ဒီကနေဆုံလုံးဒီယူလာပြီးတော့တခင်ကြီးရဲ့အရှိမချလိုက်တာအဘုပကစစ်တိကတော်တော်တုံ့လုပ်သွားတယ်နော်ဟာဒါဆိုရင်ဒီဆုံလုံးဒီကဘယ်လိုလုပ်ခလာဖြစ်အဘုပကစစ်တိကဘာလို့ဗိုက်စာနေတဲ့အချိန်နော်တစ်ဖက်ကကြည့်မယ်ဆိုရင်ကျွန်တော်တို့မစအလာရကြည့်မယ်ဆိုရင်ဒါနော်ဟလာဖြစ်တယ်ဘာကြောင့်လဲဆိုရင်ကျွန်ကဒါသူ့အတူဟာရမ်နီးနဲ့ရှာခဲ့တာပါတာဒါသူ့တမိုင်းဒါမဲ့သူကအဘူဘကာစစ်ဒီကတခင်ကိုဒါသူ့ရဲ့နော်တရက်တာလောအားကပြန်လာပေးရတာကဒါတမိုင်းဖြစ်သွားပြီဒီတော့ဒါဟိုလုံးဝဟာရမ်လို့လည်းပြောလို့တော့မရဘူးနော်ဒုပေမဲ့အဘူဘကာစစ်ဒီကတခင်ရဲ့တကွာပေါ့တကွာအရရှောင်းလာအဘူဘကာစစ်ဒီကတခင်ဘာလို့လဲသွားပါပြီဆိုပြီးတော့ဗဇက်ထဲကိုလက်ဟိုလေးချောင်းထဲကိုလညို့ထိုးတာနော်လက်ထိုးထည့်ပြီးအဲ့ဒီဆုံလုံးလေးတစ်လုံးဝင်သွားတာကိုပြန်အန်ထုတ်နော်အဲ့ဒါလေးပဲတစိတ်တစ်ပိုင်းပဲထွက်တယ်အကုန်မထောက်ဒီတော့အဘူဘကာစစ်ဒီကတခင်လူတွေကိုမေးတယ်ဘိုက်ထဲမှာဝင်သွားတဲ့အဲ့တလုံးပြန်ထုတ်ချင်တယ်ဘယ်လိုလုပ်အောင်တချို့ကမလျှော်တာပြီးတယ်ရီအရင်တောက်လိုက်ရီဝအောင်တောက်လိုက်ပြီးရင်လေချောင်းကလော်အဲ့ဒီခါကျရင်ရီနဲ့အတူအကုန်ပြန်ပါလာလိမ့်နောက်ဆုံးရီဝအောင်တောက်တယ်လေချောင်းပြန်ကလော်တယ်ရီနဲ့အတူအကုန်ပါလို့လဲပြန်ထုတ်လိုက်ဆူရဒါကဟာရမ်ကိုအတိလောက်အထိရှောင်ကျင်တာနော်အဲ့ဒီလောက်အထိရှောင်ကျင်တာဟာရမ်တစိတစက်တောင်မှဘိုက်သေးကိုအဝင်မခံနိုင်ဘူးဒီတော့ကျွန်တော်တို့လည်းပဲဟာရမ်ကိုရှောင်ပါနော်ဟာရမ်ကိုနည်းနည်းမှကျွန်တော်တို့ရဲ့အစားတောက်မှကျွန်တော်တို့ရဲ့အသုံးဆောင်မှကျွန်တော်တို့ရဲ့ပတ်စံတွေမှဒီဟာရမ်ကိုနော်နေရာမပေးလိုက်ပါနဲ့တဲ့ဆရာသခင်ကြီးကသင်ပြဆက်ပြီးတော့ဒုတိယလမ်းညွှန်ရဲ့ဆရာသခင်ကပြောပြတယ်နော်အလုတ်ကိုတဲ့နော်စနစ်တကျနော်စီမံတဲ့အာသက်တစ်ခုလုပ်ပါတဲ့နော်ဆရာသခင်ကပြောပြတဲ့အမျိုးသမီးတွေအနေနဲ့တဲ့ဒီလိုလုပ်တင်နေတဲ့နော်အလုတ်တစ်ခုကိုနော်ဒီနေ့လုပ်ရမယ့်အလုတ်ကိုဒီနေ့ပြီးအောင်လုပ်လိုက်မနက်ခင်းတော့မထားနဲ့တော့နော်အခုလုပ်ရမယ့်အလုတ်ကိုနော်နောက်တစ်ရက်အတွက်ပြန်ပြီးတော့မရှိတော့နဲ့နော်ဒီနေ့အလုတ်ကိုဒီနေ့ပြီးအောင်လုပ်လိုက်ဒီနေ့အလုတ်ကိုဒီနေ့ပြီးအောင်လုပ်လိုက်နော်အလုတ်တွေပြီးနေတယ်ဆိုလို့ရှိရင်နဲ့နော်အလုတ်တွေပြီးနေတယ်ဆိုလို့ရှိရင်စိတ်လည်းချမ်းသာနော်ဒီနေ့နော်မိန်းကလေးတစ်ယောက်ကအိမ်မှာစိတ်မရှိဘူးအမျိုးသားလာတယ်စိတ်တွေ
ရှိနိုင်ဘူးဆိုတဲ့အကြောင်းရင်းနေကတခုကပါလေအလုတ်တိတ်ညာလို့လေပိုင်ပါနော်ဥမာဖြစ်ဆရာတခင်ကပြောပြတယ်ရှောစရာဖုတ်စရာအဝိတ္တိရှိတယ်နော်အဲ့ဒါကိုတရက်စာတရက်လျှော်လိုက်ရင်ဒါတော့မတိရနော်သူ့ပေမဲ့၃-၅ရက်တပတ်နေပြီးမှလျှော်ရင်အဲ့ဒီလျှော်တဲ့နေ့ကတိတ်ပြန်လာတော့မှာပဲ ဒီတော့တရက်စာတရက်စာအလုပ်ကိုတခါတည်းတခါတည်းလှုပ်လိုက်မယ်ဆိုလို့ရှင်အလုပ်တွေပြီးနေဘာလဲဖြစ်နေမလဲစိတ်လေးပဲချမ်းသာနေလိမ့်မယ်နောက်တစ်ခုကဆရာသခင်ကပြောပြတယ်နော်အိမ်မှုကိစ္စတွေကိုလည်းပဲကိုယ်တိုင်ကိုယ်ကြလုပ်ပါတဲ့ဆရာသခင်ကပြောပြတယ်နော်အိမ်မှုကိစ္စကိုအမျိုးသမီးတယောက်ကကိုယ်တိုင်ကိုယ်ကြလုပ်တာနော်ကိုယ်တိုင်ကိုယ်ကြလုပ်တာဘာနဲ့ပမာတူလဲဆိုလို့ရှင်နဲ့နော် သူကနောက်အမျိုးသမီးတယောက်သူကအိမ်မှုကိစ္စကိုကိုယ်တိုင်ကိုယ်ကြမလုပ်အလုပ်သမားကိုခိုင်းပြီးတော့သူတနေ့ကုန်နော်ဂျိုင်းနမတ်ပေါ်မှာထိုင်ပြီးတော့ဇီကရ်တီလာဝတ်လုပ်နေတယ်ဒါတော့အိမ်မှုကိစ္စကိုယ်တိုင်ကိုယ်ကြလုပ်တဲ့အမျိုးသမီးနဲ့နောက်တစ်ယောက်ကိုခိုင်းပြီးဇီကရ်တီလာဝတ်လုပ်နေတဲ့အမျိုးသမီးနှစ်ယောက်ဘယ်သူပုံမြတ်လဲဆိုရင်ကိုယ်တိုင်ကိုယ်ကြလုပ်တဲ့သူပုံပြီးတော
ဒီလိုဆရာကြီးကပြောပြတယ်နော်အကယ်၍ဇနီးဖြစ်တဲ့သူကတဏီကုံအိမ်လုံးတွေလုံနေရတယ်၊စူရင်လေးပဲနော်အဲ့ဒီအိမ်လုံးတွေဟာဒါဣဘာဒတ်ပဲ။
Now some kimpon chete do lotamya ibadat diye sawab. Tadmi re lotamya ibadat diye sawab ne baduwe ya male. No di zani chete do ya me. Tuha chane do re tatang tata phibu atwa. Chane do re lwelin da gu wen nai sa nai bu atwa. Tuha tani bong ba lop pi ne da le. En lop lop pi ne da chete atwa. Tu atwa kong mu ma nane ma. No kong mu ma. No nane ma tu en lop pi jibe lop ne ya lo. Jo doa ziya ma shi bu re. Tu ye kong mu lop de sawab apien. En lop apo. Malewe Alashimatakin, Tugu Tata Biro Sawabi Chimia Market Dare, Lisa Demisin, you know Miakimia. Set the King up Yopia. No, A Lu Lu Chema Alashimatakin, a mutumidico, Twakat Pide, Sajiga Piopia, Dine, Tangirida, Tuta Labi, Tuta Lare Kacharo, Sajiga Piopia, Janurut Tangi Masuin Leve, Bake Yautuabi, Alutomaki Yautuabi. No, amiud mitiyoga. Alutuma machi bene mani nai no. Alutuma malabu. Alutuma malabu. Tiro chichi baare. Ho takhe takhaga chonoruye amiri apari ko chichi. No, turu atak kona se shise ayueti kurai wishobi kurai. No, chapyong nai ya. No, dibat kika amiud miri ko chichi re. Atak tongli se rao mati di buure. Tabi me bashi bile kurai macha nai no bu. Naneli chala hincha yaen gawa kai labi. No, we lucka muali tate shoyan, she lucka kailabi, Siajiga Piopia, Arabaja Lere, Kurai ain a low loaded bomba, Lashimetakin, Kanakugo, A. Pide, Kanakugo, A. Pide, Arajamu, a yin, Lujiri, Konase, Shesay, through with Rushonai Lombe, no, through the ain't low through the okay, P. O, Lonai Lombe, Bahilule, through Nangereka, a low loaded bomba, a Lashimetakin, through a Kanakuriko, A. P. like day, no, dear, a mute media, a Miazuga. No, Alutamaku be the same kine poma, Alutama Lolito, Eno Pidoarabe, Name Kanakuria, the Phoebe Bachelale, Pio Lare, Jo Lare, Nui Lare, Lisa da Yaujali Lady Time, no, Alolo de Yaujali, Atabalo Chido Chido, Mani Rome, no, Nenerega, Nununyanya, Nununyanya, Lulin the Gupasa Wine, Yaujali Guchichi, Atatoni de Suin to Yoga the Bumpelabi, Lisa Demisin, you know, Yakimia, Piro Siajiga, Imalevi, no, Sanide, go Tabi Mare, no, Aguna Chapu. ကျွန်တော်အင်မတန်ကောင်းတဲ့လွေလင်းတကူဆော်ဝတ်တီရှာလို့ရမယ်။နော်နီလန်တကူကျွန်တော်သင်ပေးမယ်တဲ့။အခုအိမ်မှာအခုဟင်းချက်ဟင်းချက်တဲ့အခိုင်ကြရင်နော်ထားပါတော့အိမ်မှာကလူ၃ယောက်ထမင်းစာမယ်။နှုတ်စင်လူ၅ယောက်ထမင်းစာ။နော်လူ၅ယောက်ထမင်းစာမယ်ဆိုတော့နော်တယောက်ကိုအမေသားနှစ်တုံးလုံးနဲ့အမေသားဆယ်တုံးချက်တယ်ဆိုပါစို့။နော်အဲ့ဒီအခါတဲ့ဆရာကြီးကပြောပြတယ်။နော်အမေသား ถ้าบีดรอนน่ะตรงเราติติลิဖြစ်စီถ้าอปูฉะไล่တယ်ဒီနေ့ရက်နဲ့အပူฉက်လိုက်အကယ်၍အိမ်မှာဧည့်သည်လာခြင်းရင်လည်းပဲကြွေးလို့ရအောင်ဆရာကြီးကပြောပြတယ်ဧည့်သည်လာတာမလာတာခဏထားအဲ့ဒီနေ့ရက်အပေါ်မှာအလ္လာရှိမတ်တခင်အဲ့ဒီအမျိုးသမီးကိုနေရတိုင်းဧည့်သည်ကိုအဲ့ခံတဲ့ဆောဘအလ္လာရှိမတ်လိုက်မယ်နေရတိုင်းဧည့်သည်ကိုအဲ့ခံတဲ့ဆောဘဧည့်သည်အဲ့ခံတဲ့ဆောဘလေနေနေနော်မမဟုတ
ကျွန်တော်တို့ကိုယ်တိုင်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 ကိုယ်
lara malara kanata, alashimata ken tugu nida ebe go kitman lode sawa, chimye me, titaimbe inta shin lode, no inta shin no ilebe, no ha inbe nga da, no nga mimam shilu lo niara, no da nga lo nga lo nia, sari segu matabe nere, tiro niyat ne lo like, no hadith to matamarme chi sallallahu alayhi sallam ameshide, Allahu jamilun yuhibbul jamal, titaimbe no alashimata ken kuraine imdan la pare, alashimata ken la pa mugule, nitato mure, titaimbe kuran male ala ameshi, ameshi dare, or inna la yuhibbul tawabin, wa yuhibbul mutatahirin, alashimata ken tampian dugo ala nitato mure, tiro diniyat ne ingo tansinlo, ala di attampian jingo, nitato mulunga ingo tandam jampian tame, ala di tampian jingo, nitato mulu, ngakana kugo tandam jampian nime, ari niyat ne kana kugo tandam jampian ta, ingo tandam shishin lo de solution, ara in tansin male tabi miamioza sawab ya ome, lisa temisi nino miakimia. ဒီလိုဆရာတခင်ကနောက်ထပ်တစ်ခုသင်ပြတယ်။နော်အမျိုးသမီးတွေနဲ့ပတ်သက်ပြီးနောက်ထပ်လမ်းညွှန်ချက်တစ်ခုပါပြောလဲဆိုရင်ဆွန်နီဆွန်နာယီဘာတ်ကိုအာဂိဘယန်နာကရင်နော်
จ้าไล่แต่สกาไทงกูเปียนไม่เปียวมีบาสิเน่เด้เนาะสกาตะคู่กูจ้าไล่แต่ดังแม้ไอ้สกาตีจาล่ะไม่ตีจาล่ะไม่ตีเนาะไม่ตีจาได้สกากูนอกเดียวกูเปียนไม่แช่มีสิเน่นอกเดียวกูเปียนไม่เปียวมีสิเน่ทีนี้ดุนยามากุนาอะมะซูก็เบิกะนี่ผิดตาเลยปฏิณะอะมะซูก็เบิกะนี่ซ่าตาเลยไม่ตีจาได้สกากูเปียนเปียวมีลูกเบ้ไม่ตีจาได้สกากูเปียนพี่รอไม่เปียวมีสิเน่ ถ้าเจ้าน้องกุรอานจันทร์เรามาเลยอัลเลาะห์ชะมัตตะกินซูเราะห์ฮุจรัตมาอัลเลาะห์ชะมัตตะกินตาทาเลยไม่ยอมจีย่าเรตูไม่ตีจาเรตูเตียวกะสกาตะคู่ชูลาเรซุโลชิงไอ้สกาอปอมาอะตินโนเนาะไอ้สกาอปอมามะซูซ้ําเบเนมะส่งซ้ําเบเนมะลีลาเบเนอะห่ากูอติไม่ปิゅไลเนอะห่ากูเปลี่ยนพี่รอนอกเตียวกูเปลี่ยนพี่ผ่องเตมะฉะไลเนมะเปียวไลเนพี่รอไม่ตีจาเรสกากูไม่เปียวมีสิเนสกาตะคู่เปียวเมซุยิงตีจามาเปียวเนาะสกาตะคู่เปียวเมซ
ပြောပြတဲ့အခါမှာတိတိကျကျပြောပါဟိုလူဘလို့ပြောသွားလဲအဲ့ဒီအတိုင်းတိတိကျကျပြောနော်ဟိုလူကပြောရတာကဒါတော့ပဲပြောရတယ်ကိုကနည်းနည်းလေးပူချေပြီးပြောလိုက်တယ်အဲ့ဒီပူချေလိုက်တဲ့အပေါ်မှာပြဿနာကြီးထွားသွားနိုင်တယ်နော်ဟိုလူကနော်စကားကိုနော်ရည်ရွယ်ချက်တမျိုးနဲ့ပြောသွားတာကိုကအဲ့ဒီစကားကိုပြန်ပြောတဲ့အခါမှာရည်ရွယ်ချက်နောက်တစ်မျိုးပုံစံရအောင်ပြန်ပြောလိုက်တယ်အဲ့ဒီမှာပြဿနာတစ်